ဝေးပြီးတဲ့နောက်မှာသူပြောနေတယ်လို့ပဲစိတ်ထဲမှာယုံထားလိုက်တယ်။နောက်ထပ်ဘာမှမသိရမတွေ့ရမကြားရအောင်နေတယ်။ကိုယ်စိတ်ကိုပြောအောင်ထားတယ်။တက်နိုင်တဲ့အခါရဲတယ်။မတက်နိုင်တဲ့အခါငိုတယ်။မနေ့ကအထက်ဒီနေ့ပိုလောက်အောင်ပြုံးတယ်။တတိယတဲ့အခါကြဲတွေကိုငေးတယ်။အိမ်မက်ဟာအိမ်မက်ပဲဆိုတဲ့အကြောင်းကြိုးစားလက်ခံလိုက်တယ်။မထိုက်တန်လို့ဆုံးရှုံးခဲ့ရတဲ့အရာတွေအတွက်ပိုင်ဆိုင်ခွင့်ရတဲ့သူကိုမုရိတာပွားတယ်။ကိုရခဲ့ဘူးတဲ့တရားဒီစာကိုတဘဝစာအတွက်ရောင်ရဲကြည်နဲ့လိုက်တယ်။အမတ်တရားတချို့ပြန်တွေ့ရရင်ကို memory ထဲမှာပဲဘယ်သူမှမမြင်အောင်တိတ်တိတ်ကလေးသိမ့်ထားတယ်။ချစ်ချင်းမေတ္တာဆိုတာကိုစကလုံးအဖြစ်နဲ့ကြ བྱ ာထဲမှာသုံးယုံလောက်ပဲအာယုံရှိတော့တယ်။ဖြံမြင်းကြောင်းလိုကိုစီမှာခဏတာရေဆက်လာဆုံးပေးတဲ့အတွက်လေတသက်စာကျေးဇူးတင်ပါတယ်ကြီးကြီးမားမားတွေလုံးမပြခြင်းပေမဲ့တခန်းတနာတော့တိတ်ဆိတ်ပြခြင်းပါသေးတယ်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်မိတ်ဆွေတို့အတွက်အသိဉာဏ်ဘူးတူတာရလိမ့်မယ်လို့လည်းမျှော်လင့်မိပါတယ်နောက်ထပ်ဗီဒီယိုတွေကိုလည်းကြည့်ရှုနိုင်ဖို့ကျွန်တော်ရဲ့ပေကို Like and Follow လုပ်ပြီးအားပေးသွားပါအောင်နော်